မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားသခင်ရဲ့ကြည်စွာကိုချီးမွမ်းပါれထာဝရဘုရားဤနာမတော်ကိုမုဒ္ဒာနှင့်ဆိုင်၍မမွတ်ဆိုနှင့်ဆိုတဲ့ကောင်းစဉ်နဲ့ထမြောက်ချံအခန်း20အငယ်ခွန်ကိုဆင်ခြင်သွားခြင်းပါれတင်းဤဘုရားသခင်ထာဝရဘုရားဤနာမတော်ကိုမုဒ္ဒာနှင့်ဆိုင်၍မမွတ်မဆိုနှင့်အကြောင်းမူကားနာမတော်ကိုမုဒ္ဒာနှင့်ဆိုင်၍မဆိုသောသူကိုအပြစ်မရှိဟုထာဝရဘုရားမှတ်တော်မူမူဘုရားသခင်နာမတော်ကိုမုဒ္ဒာနှင့်ဆိုင်ပြီးမှဘလို့မဆိုနိုင်ပါသလဲနေ့စဉ်အသက်တာလမ်းမှာဘုရားသခင်ရဲ့နာမတော်ကိုတိုင်တဲပြီးမှကျင့်ဆိုတဲ့အမှုပြုခြင်းအပြင်မထီမဲ့မြင်ပြုမိခြင်းပုဂ္ဂိုလ်ရဲ့အကျိုးအတွက်တခြားသူတွေကိုလှည့်စားတဲ့အခါမှာနာမတော်ကိုမုဒ္ဒာနဲ့ဆိုင်ပြီးမှမွတ်ဆိုနိုင်ပါတယ်ဂျူးလူမျိုးတွေဟာနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာယာဝေးဆိုတဲ့ဘုရားသခင်အနာမည်ကိုတွေ့မယ်ဆိုရင်အဒုနိုင်းဆိုတဲ့စကားကိုပြောင်းလဲပြီးမှသုံးခဲ့ကြပါတယ်သူတို့ဟာဘုရားသခင်နာမတော်ကိုအလွဲသုံးတယ်လို့ဖြစ်မှာဆိုတဲ့အတွက်နာမတော်ကိုအတန်မထွက်ရဲကြပါဘူးဘုရားသခင်နာမတော်ကိုမူသားနဲ့ဆိုင်ပြီးမှမွတ်ဆိုခြင်းဆိုတာဘုရားသခင်နာမကိုတိုင်တဲပြီးမှလွဲမားစွာဂရုတစာပြုခြင်းဖြစ်ပါတယ်ဝိပုယကျမ်းအခန်းကြီး19အငယ်17မှာငါနာမကိုတိုင်တဲ၍မဟုတ်မမှန်ပဲခြင်းဆိုခြင်းကိုမပြုရသင်ဘုရားသခင်နာမကိုမရှုံမချရငါသည်ထာဝရဘုရားဖြစ်၏ဆိုတော့ဘုရားသခင်ရဲ့နာမတော်ကိုမဟုတ်မမှန်ကျင့်ဆိုခြင်းမပြုရပါဘူး။ကောင်းကင်ဘုံကိုတိုင်တဲ့ဘုရားမှာကျင့်ဆိုခြင်း၊မြေကြီးကိုတိုင်တဲ့ဘုရားမှာကျင့်ဆိုခြင်းတွေနဲ့အတူမိမိကိုယ်ကိုတိုင်တဲ့ဘုရားမှာမဟုတ်မမှန်ကျင့်ဆိုခြင်းမပြုရတာကိုမဿဲအခရင်ငါအငယ်33ကနေ39မှာတတိပေးထားပါတယ်။အားလုံးဟာဘုရားသခင်ဖန်ဆင်းပိုင်တာအုပ်စိုးတဲ့အတွက်ဘုရားသခင်နဲ့သာဆိုင်တယ်ဒါကြောင့်ဘုရားသခင်နဲ့ဆိုင်တဲ့အရာတွေအပေါ်မှာမဟုတ်မမှန်မှုသာသုံးခွင့်မရှိပါဘူးကိုယ်စကားဟာဟုတ်တာကိုအဟုတ်မဟုတ်တာကိုမဟုတ်ဆိုတဲ့အတိုင်းပဲပြောဆိုရမှာဖြစ်တယ်ဒီတက်ပုံပြမပြောမိရင်မကောင်းဘူးလို့တတိပေးထားပါတယ်ဝိပုယချံအခန်းကြီး24အငယ်30ကနေ16ထဲမှာကျွန်တော်ကြည့်တဲ့အခါမှာအကုတုလူတစ်ယောက်နဲ့ဣတိလမိန်းမတစ်ယောက်နဲ့ရတဲ့သားတစ်ယောက်ဟာဂရိတော်ထားရာခန္ဓာပြည်ကိုတွားနေတဲ့အချိန်စကန်းချတဲ့နေရာမှာဣတိလလူတစ်ယောက်နဲ့ယံဖြစ်ကြတယ်။အဲ့လိုယံဖြစ်တဲ့အခါမှာဘုရားခင်ရဲ့နာမတော်ကိုပြန်မှပြောမှချိန်ဆင်းမိပါတယ်။အဲ့ဒီလူအမေကဒံအမျိုးကဖြစ်ပြောမှဒီပီရဲ့တမီးရှီလွန်မိတ်လို့ခေါ်ပါတယ်။ပြန်မှတဲ့သူကိုမောရှိစီကိုခေါ်လာချက်ပြောဘုရားခင်ရဲ့အလိုတော်ကိုမသိခင်ဖမ်းချုပ်ထားတယ်။ထာဝရဘုရားခင်ကစကန်းချရာအပြင်ဘက်ကိုချိန်ဆပြစ်မာတဲ့သူကိုခေါ်သွားပြီးမှသူ့ရဲ့စကားကိုကြားရတဲ့သူတွေကသူ့ရဲ့ခေါင်းပေါ်မှာလက်တင်ပြီးမှပရိသတ်တွေကကြောက်ခဲနဲ့ပြစ်တတ်ဖို့မိန့်တော်မူပါလေ။ထာဝရဘုရားရဲ့နာမတော်ကိုပြစ်မာတဲ့သူဟာအတိတ်ဆင်ခြင်းခံရမယ့်အကြောင်းဓမ္မဟောင်းမှာမိန့်တော်မူခဲ့ပါလေ။ဘုရားသခင်ရဲ့နာမတော်ဆိုတာယုတိလေးမျက်ခြင်းနဲ့အတူအထွတ်အမြတ်ထားမှာဖြစ်တယ်။နာမတော်ကိုအလွန်တန်ရှင်းမြင့်မြတ်တဲ့ကိစ္စတွေအတွက်သာအသုံးပြုတင်ပါလေ။ဘုရားသခင်ရဲ့နာမတော်ဟာကိုယ်ပိုင်အမတ်လက္ခဏာနဲ့အတူထူးခြားပါတယ်။အဲ့ဒါကိုဂရုမစိုက်ပဲချိန်ဆခြင်းမှအသုံးပြုခြင်းဟာအပြစ်ဖြစ်စေတယ်ဆိုတာသတိပြုဖို့လိုပါတယ်။ကျွန်တော်တို့ဟာချိန်ဆခြင်းဘုရားသခင်ရဲ့နာမတော်ကိုအလွဲသုံးစားမပြုမိဖို့ကယ်တင်ခြင်းအတွက်သာမဟုတ်ဘဲခရိယံယုံကြည်သူတယောက်ရဲ့အသက်တာအတွက်တတိထားဘုရားမှာဘုရားခင်ရဲ့နာမတော်ကိုလေးစားဘုရားမှာချီးမွမ်းကိုးကွယ်ခြင်းအပြင်နာမတော်အပြင်အသက်ရှင်ဖို့ကြားနာဆင်ခြင်ခဲ့သူအယောက်ဆိုင်အပေါ်ဘုရားခင်အသက်တပံကောင်းချီးပေးပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်